ูซอฟูตะเนตะลงมันมันตะไวอัญโญตะมีรีแลกซิ่งคันซาได้เวทนาริจอกเสียไม่รู้တော့เด้อะตายีนุบิโอซูเปรีปั้นเลวิโลแลซันละปะนี่มาวะအားလုံးပဲမင်္ဂလာပါရှင်။ဒေါက်တာမြန်မာကျန်းမာရေးဝက်ဘ်ဆိုက်ရဲ့စေကျော်သက်တို့သိစေဖို့ကဏ္ဍအနေနဲ့လိုင်လဲစွာကြိုဆိုပါရရှင်။ကျမတို့ရဲ့ဒီကနေ့ကဏ္ဍကိုကိုကြီးပတ်မှုပေးထားကတော့ Eposoft မှာဖြစ်ပါတယ်။စေကျော်သက်အရွယ်မှာကြုံတွေ့ရနိုင်တဲ့ကျန်းမာရေးဆိုင်ရာအသီးကောင်းစရာတွေကိုဒီတစ်ပတ်မှာရှင်းလင်းပြချပေးပြီးတော့ဆွေးနွေးသွားပြီးမယ့်ဆရာကြီးကတော့တာဖွားနယ်မြေရဲ့အထူးဆရာဝန်ကြီးတွဲဖက်ပမောက္ခဒေါက်တာဦးစိုးလင်မဲဖြစ်ပါရရှင်။ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါ။ဆရာကြီးဒီတစ်ခေါက်မှာတော့အမီရောပေါ့နော်စေကျော်သက်နဲ့စိတ်ပီစီခြင်းဆိုတဲ့ခေါင်းစဉ်တွေကနေဆွေးနွေးသားချင်ပါတယ်။အဲ့တော့စေကျော်သက်ရွယ်မှာမဟုတ်ပါဘူး။အမီရောဆရာကြီးရောအကုန်လုံးပေါ့နော်စိတ်ပီစီမှုကတော့အသက်ရွယ်လိုက်ရှိကြပါတယ်ဆရာကြီး။ရှိတာပေါ့ဆရာကြီး။အဲဒါပေမဲ့ညီမတို့ဒီ focus ထားပြီးတော့တွေ့ချင်တာတော့ဒီစေကျော်သက်ရွယ်ပေါ့။စေကျော်သက်ရွယ်မှာစိတ်ပီစီမှုတွေအကြောင်းမျိုးမျိုးကြောင့်ရှိပါတယ်ဆရာကြီး။အဲ့တော့ဒီလိုမျိုးစိတ်ပီစီမှုတွေကသူတို့ရဲ့ကျန်းမာရေးကိုဘယ်လိုမျိုးထိခိုက်စေနိုင်မှာလဲဆရာကြီး။အဲ့ဒါလေးပြချင်ပါတယ်။เออဟုတ်တာပေါ့เนาะလူရယ်လို့ဖြစ်လာရင်ခုနကမီးပြောတဲ့အတိုင်းပဲเนาะစိတ်ပီစီမှုဆိုတာလူတိုင်းမှာရှိတယ်เนาะမရှိလို့လည်းမဖြစ်ဘူးဒီဟာရှိကိုရှိရတဲ့အရာတစ်ခုဖြစ်တယ်အဲ့တော့ तू ကနော်အာကျမ်းမာရေးကိုထိခိုက်နိုင်သလားဆိုတော့မိကွန်းဖြေရမယ်ဆိုရင်တော့ပထမဆုံးဆရာတို့ကနော်အင်္ဂလိပ်လိုတော့ stress လို့ခေါ်တာပေါ့နော် stress လို့ခေါ်တဲ့ဒါပီစီမှုဆိုတာဘာလဲဆိုတော့ဆိုတော့အရင်သိဖို့လိုတာအဲ့တော့ဘဝမှာတောင်းဆိုမှုတွေရှိတယ်เนาะတစ်ခုခုဟာလိုအပ်လာပြီးတောင်းဆိုလာပြီးဆိုတော့ကိုယ်ဘဝမှာလိုအပ်ချက်တွေရှိလာပြီးဆိုအဲ့ဒီလိုအပ်ချက်တွေကိုခန္ဓာကိုယ်ကနေเนาะကိုယ့်ရဲ့စိတ်ကနေပြန်ပြီးတုံ့ပြန်လိုက်တဲ့ဟာအဲ့ဒါဖူးစည်းမှုပဲเนาะအဲ့ဒါကို stress လို့ခေါ်တာပေါ့အဲ့တော့တကယ်တမ်းကျတော့เนาะဘာနဲ့လာရသနာတူလဲဆိုဒီ stress လို့ခေါ်တဲ့ဖူးစည်းမှုဟာเนาะမီးတို့ရေတို့နဲ့တူတယ်ဟုတ်တယ်မလားလူဘဝမှာဆရာရေဆိုတာမရှိလို့မဖြစ်ဘူးမီးဆိုတာလည်းမရှိလို့မဖြစ်ဘူးဒါပေမဲ့เนาะဟာရေတွေအရင်เนาะမိုးတွေရမ်းပြပြီးရေကြီးပြီးတော့တခါတည်းအကုန်လုံးတရွာလုံးเนาะတမျိုးလုံးမျောပါသွားနေလို့ရှိတယ်เนาะဒါပေမဲ့ရေမရှိနဲ့အသက်မရှင်နိုင်ဘူးမီးလဲလို့ပဲမီးရှိမှဟာထမင်းချက်လို့ရမှာเนาะစာဖတ်လို့ရမှာဒါပေမဲ့မီးလောင်ရုတ်တယ်မလားအကုန်ပြောင်းတော့တာပဲဒီလိုပဲเนาะတန်ဆီးလွန်ပေးဆိုတဲ့စကားတည်းပဲ stress ဆိုတာဟာเนาะသူကတုံးတက်လို့ရှိရင်အာဒါ friend ပဲเนาะတကယ်လို့ဒါမိတ်ဆွေတယောက်ဖြစ်တယ်လို့မတုံးတက်ဘူးဆိုလို့ရှိရင်တော့တကယ်ရန်သူတယောက်ဖြစ်သွားတယ်ရန်သူမှကိုယ့်ရဲ့ဘဝတစ်ခုလုံးဖျက်ဆီးပြစ်မဲ့ခုနကလိုမီးတွေရေလို့ရန်သူဖြစ်သွားနိုင်တယ်ဆရာကပြောသလိုပဲเนาะစိတ်ဖိစီးမှုဆိုတာเนาะနေနေတော့လူတယ်เนาะဘလောက်လူတယ်ဆိုတာကိုပြောဖို့တော်တော်ခက်တာတယောက်နဲ့တယောက်မတူเนาะအဲ့တော့เนาะဒီစိတ်ဖြည့်စည်းမှုဒီနေနေတော့ရှိမှာဟာစာမေးပွဲကိုဟောမှာအအောင်ဖြည့်မယ်စာကြက်မယ်ဟုတ်တယ်မလားဟာအဲ့လိုမျိုးကြိုးစားခြင်းနဲ့စိတ်တွေပေါ်လာမှာပေါ့ဒါပေမဲ့မိဘအရန်ဖြစ်စေခြင်းနဲ့ဆန္ဒနဲ့သူ့အတင်းကိုတွန်းမယ်ပေါ့ဒါပေမဲ့ तू ကအဲ့လောက်ကြီးမလိုက်နိုင်ဘူးเนาะတခါကျရင်မလိုက်နိုင်ဘူးသူ့ရဲ့ဉာဏ်ရဲ့အဲ့လောက်မရတာဖြစ်နိုင်တယ်เนาะတခါကျရင်လူတယောက်မှအတိုင်းတာတစ်ခုရှိတယ်เนาะဘလို့ကြီးဖြစ်စေခြင်းပေမဲ့ तू တကယ်တမ်းလှုပ်တဲ့ခါမှာ तू ဘလို့မှရအောင်မလုပ်နိုင်လို့ရှိရင်ဒီကလေးကเนาะဒီဖြစ်စည်းမှုဟာခုနလိုအဲမိတ်ဆွေမို့တော့ပဲရန်သူဖြစ်သွားပြီးတော့เนาะသူ့ရဲ့စိတ်ကိုအမှဒဏ်ရာတွေရတော့တာပဲဟုတ်တယ်မလား तू စူးစမ်းရတယ်မရဘူးတော့မိဘဟာမင်းအတုံးမကြဘူးမိဘဘက်ရဲ့ကလေးရဲ့ချီးကိုမင်းစားရမယ်ဟာအဲ့လိုမျိုးတွေပြိုင်ခိုင်းတာလေပြိုင်ခိုင်းတာမိဘတွေကတင်းပြိုင်ဖြစ်တင်းဖြစ်စေခြင်းတဲ့ခါမှာဒီကလေးကစူးစမ်းပြီးလိုက်လို့ရေးလို့ရေးလို့ရင်းနဲ့အဲအဲ့ဒီမှာဖြည့်စည်မှုတွေတဖြည်းဖြည်းပိုများလာလို့ရှိရင် तू ဟာအဲ तू စိတ်မှာတော့သူ့ကို तू ယုံကြည်မှုတဖြည်းနည်းလာတယ်နော်နော်စိတ်ကမပျော်ရွှင်တော့ဘူးနေရတာနော်နောက်ပြီးတော့သူ့ကိုယ်သူနော်ငါမိဘတွေနော်အဲဖြစ်စေချင်တော့ငါမလုပ်နိုင်ဘူးငါအလကားပဲနော်နောက်ဆုံးဘယ်တော့ဒီတော့ဖြစ်သွားလဲဆိုဟိုတနေ့ကသတင်းစာထဲမှာပါတယ်ဆက်မျိုးအောင်စင်းထွက်တဲ့နေ့မှာပဲနော်အိမ်ပေါ်မှာဇွဲကြိုးချပြီးတော့အဲ့လိုပေါ့ suicide လုပ်သွားတဲ့နော်ဆယ်တန်းကျောင်းသားလေးတယောက်ကျောင်းဖတ်လိုက်ရတယ်နော်အဲ့တော့ဒီပေကပါလဲဆိုရင်နော်ဟိုဒီဖြစ်စည်းမှုကတိတ်ပြီးတော့အဲ့လိုများသွားတဲ့အခါကျရင်ကျမ်းမာရေးထိခိုက်တာမှာဘယ်လောက်ထိအောင်ထိခိုက်လဲဆိုဘဝကိုအရှုံးပေးပြီးတော့နော်နောက်ဆုံးအဲ့လိုမျိုးနော်တကယ်ကိုဘဝအဆုံးအထိရောက်သွားတာမျိုးတော့မှဆရာတို့တွေ့ရတာတဲ့နော်ဒါကြောင့်မလို့ဒီဖြစ်စည်းမှုဆိုတာကိုတည်တည်ချာချာနားလေသဘောပေါက်ပြီးတော့မိတ်ဆွေလိုတုံ့တက်ဖို့လိုပါတယ်ဆရာအဲ့ဆိုမိဘတွေတို့တော့အသိပညာပို့ပေးရမလို့ပဲပေါ့နော်မိဘတွေတို့တေချာလေးပြောပြပေးရမှာပေါ့နော်ကိုသားသမီးရဲ့ဉာဏ်ကြီးဘယ်လောက်ရှိရဲကိုသားသမီးကိုဘယ်လိုမျိုးဖြစ်စေချင်လဲသူတို့ရဲ့စိတ်ဆန္ဒဟိုတေချာမေးဖို့လိုမယ်ထင်တာပဲဟိုဒီကလေးတယောက်ရဲ့ဖြစ်ချင်တဲ့ရည်မှန်းချက်ကိုအဓိကထားပြီးလုပ်မယ်ဆိုရင်ဒီကလေးကပို့ပြီးတော့လေအောင်မြင်နိုင်မယ်ထင်တယ်နော်ဆရာကြီးမိဘကတခါကျရင်ဘာဖြစ်တတ်လဲဆိုတော့သူ့လိုကမဖြစ်ခဲ့တာတွေကလေးကိုသွားပြီးတော့လုတ်ခိုင်းနိုင်ရှိတယ်သူ့လိုကတော့လေဘာမှဟုတ်တယ်မဟုတ်ဘူးတဲ့လားဒါပေမဲ့ကလေးကတော့ဟာဘာမှတပြည်လုံးပထမရမယ်ပဲလုတ်တာသူ့တို့ကတော့ဖွတ်ကြဒါပေမဲ့သူ့တို့ကမဖြစ်ခဲ့ဘူးနော်သူကလေးကတော့ဟာတင်းနော်တခြားလူတွေနဲ့အတင်းပြိုင်ခိုင်းပေါ့
ถ้าใช่ยีเนาะซีดนาเวดนาพี่ตัวใดเด็กคุณน่ะรู้ป่ะสตรีสกูตัวต้องน่ะติดยาตัวเลยสิตัวคุณน่ะไม่สวยมั้งเนี่ยยันดูรูปพี่ตัวแล้วมีบ้าเลยอ่ะเนาะคุณน่ะกูเย่ตาดมีอยู่นะรู้เสียจดเลยอ่ะบูยี่จีราบตู้เย่บัวอันยนต์ตะลุลุเนี่ยเนาะตู้บาพิชเชน่าเลยตู้บัวมาเนาะตู้เย่ยิ้มมันจะกับบาเลยถ้าใช่ยีคลีเย่วาดนาเนี่ยเนาะมีบ้าพิชเชน่าติ้งโตน่ะเนี่ยไม่ใกล้เด็กขนาดหรอกเนาะตาตะมีอ่ะเนาะโหตูลุขึ้นน่ะแล้วลุไม่อ่ะมีบ้าลุขึ้นน่ะแล้วตูไม่ลุขึ้นเนี่ยไอ้มาสิทธิ์ภิสิมุอจิเจขันษาอ่ะเหรอล่ะแล้วပြောมั้ยဆိုရင်เนาะมีบ้าเนี่ยเนาะตาตะมีဆိုတာเนาะဥယင်မှုတယောက်เนี่ยคุณน่ะปั้นပွင့်နေပေါ့เนาะปั้นမိလေးတပင်เนี่ยတူတယ်มีบ้าเนาะတကယ်ကိုဥယင်မှုနေเนี่ยကိုရဲ့ตาตะมีလေးကိုเนาะဟုတ်တယ်မလားปั้นလေးတပွင့်လှပမွေးပြန့်အောင်သူอ่ะလှုပ်ပေးဖို့ตัวติปัญญาซะป่าบ่รู้เด้ဟုတ်တယ်မလားဥယင်မှုอ่ะปั้นเนาะဟုတ်တယ်မလားปั้นนี่ล่าอ๋อสู้ยีดิอายิตั้วสွတ်ล้างลงไม่เอาဟုတ်တယ်မလားเนาะมีออธาดิอายิตั้วปี้รู้เลยไม่เอาปูตัดซีดิฮ่าอายิปี้ไล่ตีว้ามาบ่ဟုတ်တယ်မလားถ้าปั้นนี่เนี่ยตบาวะติหามั้ยตะชู่ปั้นยีดิอายิไม่ใจผู้เนาะตะชู่ปั้นจ้ะรอณียองจีฮ่าปี้ยินตีว้ามั้ยเนาะตะชู่ปั้นจ้ะรอฮ่ามันมีออธาสู้บ่าวต้วยอ่ะအဲ့လိုမျိုးပေါ့တိတိချာချာဟိုကိုယ့်ရဲ့ပန်းပွင့်လေးကြောင့်တိနားလေတဲ့ဥယျာဉ်မှုဟာဒီပန်းပွင့်လေးကိုအလှဆုံးဖြစ်အောင်သူပြောထောင်နေတယ်မိဘလည်းလိုပဲနော်ကိုယ့်ရဲ့တာသမီးကနော်ဘာဝါဒနာပါလဲသူ့ရဲ့ဗီဇာဘယ်လိုရှိလဲနော်နောက်ပြီးတော့သူ့ရဲ့အရေးအသွေးပေါ့ဟုတ်တယ်မလားညံရည်ဒါလည်းရှိသေးတယ်တခါကျရင်နော်သူ့ညံရည်ကနော်ဒီဘက်မှာမဟုတ်ဘူးဟိုဘက်မှာရောက်နေတာကိုဒီဘက်အတင်းသွားလှုပ်လို့မရဘူးတချို့ကမှဂီတနော်တီးဂီတနဲ့အနုပညာဝါဒနာပါတယ်ဒါပေမဲ့စာတော့တလုံးမပြည့်ချင်ဘူးဟုတ်တယ်မလားအဲ့တော့ဟုတ်တယ်မလားတခါကျလို့ရှိရင်သူအဲ့လိုမျိုးတကယ်ကိုသူဝါဒနာပါပြီးတကယ်ထူးချွန်မဲ့နေရာကိုမြေတော်မြှောက်ပေးနိုင်လို့ရှိရင်ဒီကလေးကတကယ်ကိုထူးချွန်တဲ့နော်တကယ်ပန်းလေးဟိုနော်အလှပတဲ့ပန်းလေးဝင်ဖြစ်လာမှာဒါကြောင့်မလို့stress ဆိုတဲ့နော်ဖိစီးမှုမိဘတွေရတဲ့အကောင်းဆုံးအလိုပေါ့မိဆွေအနေနဲ့သုံးနိုင်မှုဆိုတာအသိဉာဏ်ပညာလိုတယ်လို့နော်မိဘကိုလည်းပြည့်ပြောလို့ပဲရမယ်နော်သူတို့ကြလည်းစေတနာအမားလို့ပြောရမှာပေါ့နော်သူ့ကိုသားသမီးကိုအရန်ကိုဖြစ်စေခြင်းနဲ့သူများနဲ့အရှင်တဲ့ခါမှာကိုသားသမီးကိုပို့ပြီးတော့တော်စီတက်စေခြင်းနဲ့စိတ်နဲ့ဒီလိုမျိုးပို့ပြီးမြေတောင်မြောက်ပေးရလို့ချင်တာပဲချစ်ချင်းမြတ်တာဆိုတာတကယ်တမ်းကျတော့လေဟိုဒီကလေးရဲ့ကောင်းကျိုးတကယ်လိုလားတဲ့စိတ်ဓာတ်ကိုပြောတာတခါကျရင်မိဘကနော်ဟိုဘေးကနေကြည့်တဲ့ခါမှာဒီကလေးကောင်းကျိုးတကယ်လိုလားတာမဟုတ်ရဲ့လားလို့ထင်နေရရှိတယ်သူတို့ဖြစ်စီကျင်တာပဲအတင်းလောက်တာဒီကလေးစိတ်ဆင်းရဲမှာနော်မပျော်ရွှင်မှာနော်ဒီကလေးနော်ဒီအလုပ်ကြီးကို तू မလုပ်ချင်မနဲ့တသက်လုံးလုပ်ရမယ်ဆိုတာမျိုးကြီးလုပ်လိုက်တယ်ဟာဟုတ်တယ်မလားတခါဒီကလေးဘဝတစ်လျှောက်လုံးမှာနော်ဒီအလုပ်ကိုလုံတိုင်းလုံတိုင်းစိတ်ဆင်းရဲရမယ်ဟာမျိုးဖြစ်တယ်ဥပမာနော်ဆရာဝန်အလုပ်ကိုမိဘအရန်လုပ်စီကျင်တယ်နော်ဒါပေမဲ့ဒီကလေးကလုံးဝဝါဒနာမပါဘူးသူအမြင်တော့မူးတတ်တယ်အညစ်အကြေးတွေညွန်တယ်နော် तू လုပ်ချင်တာနောက်တစ်ခုအဲ့ဒါယူဟာတင်းတော့တော့လုတ်ခိုင်းမယ်ဆိုလို့ရှိရင်ကလေးကဆရာဝန်ပွဲရမယ်ဆရာဝန်လုတ်မယ်ဒါပေမဲ့ तू အလုတ်သွားတိုင်းဒီဟာကိုလုတ်တိုင်း तू မပျော်ရွှင်ရဘူးဆိုလို့ရှိရင်ဒါသူ့ကိုတကယ်ချစ်ရမရောက်ဘူးဟောအေးဒီခါကျရင်မိဘတွေမှာဘာလို့လဲဆိုတော့နော်ဒီမြစ်တာဆိုတဲ့ဟာကိုနော်ပညာနဲ့နားလည်ဖို့လိုပါတယ်ဟုတ်ကဲ့ဆရာကြီးဆေးဖီစီမူကိုလည်းရှင်းချပေးနိုင်မယ်နီလန်အနေနဲ့ပေါ့နော်တကယ်ကြီးမှုဖြစ်နေတဲ့ကလေးငယ်ကိုမိဘတွေအနေနဲ့ဘယ်လိုများပံ့ပိုးပေးသင့်မလဲဘယ်လိုခင်းမပေးသင့်မလဲဆိုတာလည်းပြောပြရမှာပေါ့နော်ဆေးကြိုတက်တယ်မကဘူးလူတိုင်းလူတိုင်းကနော်စိတ်ပိစီမှုနဲ့နေ့တိုင်းရင်ဆိုင်နေရတာဖြစ်တယ်အဲ့ဒါကြောင့်မလို့လူတိုင်းလူတိုင်းအထူးဖြင့်ဆေးကြိုတက်လေးတွေရဲ့ဘဝကတော့ဒါအရင်အပြောင်းလဲဖြစ်တဲ့အချိန်နော်အဲ့ဒီအချိန်မှသူကတခုလေးမှားသွားရုံနဲ့သူ့ဘဝကလမ်းကြောင်းပြောင်းသွားနေတာ哦အဲ့တော့သူတို့တက်ကတော့ရမ်းကိုရေးကြည့်တာအဲ့တော့ဒီဖိစီမှုတွေကိုနော်အဲ့လိုပေါ့အကောင်းဆုံးနော်ရင်ဆိုင်နိုင်မှုဆိုတာဘာလို့လဲဆိုနံပါတ်1နော်ခန္ဓာကိုယ်ကျမ်းမာဖို့အဲ့ဒါရမ်းရေးကြည့်တယ်နော်ကျမ်းမာရင်းနဲ့ပြည့်စုံတဲ့လူတယောက်ဟာဘယ်လိုပြဿနာလာလာဘယ်လိုအခက်ခဲလာလာနော်ဘယ်လိုစိန်ခေါ်မှုတွေမဆိုသူကရင်ဆိုင်နိုင်တာပေါ့ဟုတ်မလားကိုကချူကြာပြီးတော့နေမကောင်းဖြစ်နေမယ်နော်ဒီကလေးအမြဲတမ်းဖျားနာပြီးတော့အဲ့လိုအိပ်ရတဲ့လဲနေဘာဖြစ်သီးမှုကိုပါသူနော်ခံနေမှာမဟုတ်ဘူးတော်တော်သူအနေနဲ့ခန္ဓာကိုယ်ကျမ်းမာမယ်တန်ဆွမ်းရမယ်ဟမ်အဲ့ဒီအတွက်ကအစာတောက်ဟောမှာကြာအဟာရတွေပြည့်ဝတဲ့အစာတောက်တွေတရားစုံလင်မြတ်တာအောင်စားရမယ်ဒီကျင့်ကံလုပ်ရမယ်နော်အခါအလုတ်လုတ်ရုံနေမကဘူးအနာယူတဲ့အချိန်လေးရှိရမယ်အိတ်ရေးဝါရမယ်စသဖြင့်ပေါ့နော်အဲ့တော့ဘဝမှာခုနလိုပေါ့ကိုယ့်ရဲ့ခန္ဓာကိုကျမ်းမာအောင်နော်အဲ့ဒါမိဘတွေကလည်းပံ့ပိုးပေးရမယ်တခါကျရင်မိန်းကလေးတွေဖြစ်တတ်တယ်ဟာတိတ်လှကျင်တာအကျိုးရွယ်လေးပါလှကျင်တော့မမစားဘူးအငက်ခံပြီးတော့တခါပိန်မပိန်ပိန်အောင်လုပ်တာနော်တချို့သူရင်စားရတယ်တော့လူတွေမသိရောအန်ထုတ်ပြစ်တာရှိတယ်အဲ့တော့ပင်ချောက်ပြီးတော့တခါတဲ့နော်အယိုးလေးပဲရှိလို့ရှိရင်ဘယ်လိုလုပ်နော်ဖိစီးမှုတန်ခံနိုင်မလဲအဲ့တော့ခန္ဓာကိုယ်ကျန်းမာဖို့နော်
ปมาละละมโหตู้เยขนากูเนี่ยแย่มองเนี่ยเฮาได้มะใกล้หนีเด้อมาเปมาว่าขนาดนี้กูမျိုးยาวรอบที่ขวาสิทธิ์สิทธิ์จ้ํามาสิทธิ์ชั้นตาเยอะยังยี้จี้เด้อหลูเดียวมาเออไอ้สิทธิ์ตัวกะจะบาหลูเลยซะรอดูแดงดูแดงมาบ่เนาะแอตติจูดหลุขอเด้อสิทธิ์ทาตบอดาดายี้จี้ตุ้มเนาะโลกะอยู่จี้เด้อคามาเนาะก้าวเนี่ยมีเนี่ยเม็ดเด้อเป้เนาะอก้าวมีเนี่ยเป้กูเนาะจี้ยามเหม่นลิ้นเจ็ดดีเนี่ยจี้ยามเนาะพอดําโลกไอ้มาอกางอซูอกุญชื่อดาตะชั่วอซูรีย้วยไล่จี้นี่เนาะมาสิญญิเสียอีเนาะเออลุงเงลีบัวสัวก้าวนาดิหม่อเลี้ยงมั้ยก้าวนาดิโหจี้เป้เนาะกูบ่าวดิอกางนี่ผิดล่ะกูหม่อเลี้ยงพี่တော့อะห่าดิโหเนาะลุงเนี่ยเนี่ยอลุดิอกางซ้องอลุลุบตัวบ่หลุเด้เนาะทุกข์ก็บาเลยสู้อฉิ่งบ่เนาะไอ้ผีซี้มุดิเนี่ยมาอฉิ่งแน่บาเลยเนาะย่าได้อฉิ่งกูตัวอกางซ้องต้มฉะเนี่ยเอ้หลุอ่ออ่อมเหม่มาเว้ยเนาะเออโลกไก่มาลุเสียเนี่ยอันตรายอฉิงอ่ะหลุได้หลุได้24นาทีไปย่าล่ะเออเนาะออมเย็นๆเนี่ยเนาะดูเงินเตี่ยวหาเนาะคุณน่ะดูบาหลุแล้วสอดีอฉิงนี่โหเนาะกูอ่ะจู้ฉี่ซุงพูตั่นซุงต้มหน่อยหมดไอ้มาบาหลุแล้วสุยกูเยอลุติโหคว่แจ่ทับหลุเลยเนาะตะเกยยี้จี้ได้ลุเนาะไอ้ยี้จี้ได้ลุกาอพูตั่นซุงลุกาด่าลุกูลุออกมาลุเนาะตะชั่วเนี่ยลุไม่ลุติยี้ไม่จี้อูเนาะเออตะชั่วจะลงมากูไม่ลุติเนี่ยลุดิสิเนาะไอ้หลู3မျိုးရှိတယ်တမားเอ้บ่าวกูก็หลุดตะเลยเนาะเนาะตะคายจะจุมูเนี่ยเนาะสามีเว้ยผีกันนี้นี่พี่เนาะมะกุยซีจ้ามาจ้าวน่ะสามีเว้ยกูใส่ဝင်ซาบ่าวใส่ဝင်ซาเลยဆိုလို့ရှင်กบะพลาเว้ยกูใส่ဝင်ซาฮ่าเสียสามีเว้ยนี่กบะพลาเบียบูเยี้ยจี้เลยสอจ้าวน่ะบ่าผีเลยสอတော့ฮ่าสามีเว้ยบ่รอผีๆยาเด้เนาะกบะพลา4นิดมาตะคัดล่ะเนาะกบะพลาปูเยี้ยจี้เลยบอกเลยเปียน้องเดียวก็จะรอน้องสามวยผีกันนี่มาฮ่าน้องตูฉิดแต่กอมมาลิเดียวกูยีซาสกาပြောဖို့ပြင်နေတယ်ဟာဘာဖြစ်လို့လဲဆိုတော့စာနေဝဲပြီးသွားရင်တို့ကဟုတ်တယ်မလားဘွဲရပြီးတော့တနေ့တယောက်တယောက်ဝေးသွားမှာအဲ့တော့အခုချိန်ပြောမှဖြစ်မှာပြောကျင်တာပါလေသူလို့ရှိရင်နောက်တစ်ခါကျရင်တကယ်အရေးကြီးတဲ့အလုပ်ကိုမလုပ်ဘဲနဲ့တော့မဟုတ်တဲ့အရာတွေမလုပ်တဲ့နဲ့အလုပ်တွေကိုသွားလုပ်နေတဲ့ဟာလူငယ်လေးရှိတယ်တချို့သူဟာနော်အဲဂိမ်းကစားတာနော်အခုဆိုအင်တာနက် Facebook တွေကမထွက်ဘူးနော်ဒါတွေပဲလုပ်နေတာတကယ်အရေးကြီးတဲ့အချိန်ကြီးအကုန်လုံးကိုနော်တနေ့လုံးနေပါအဲ့ဘက်မှာသုံးပလိုက်ပြီးတော့တကယ်အဖိုးတန်တဲ့အလုပ်တွေမလုပ်မိတာရှိတယ်နော်ဒါကြောင့်မို့အချိန်ကိုနော်အဖိုးတန်ဆုံးသုံးချနိုင်ဖို့ဒါအရေးကြီးတယ်ဟုတ်လားကျောင်းသားတယောက်ဆက်မေးပွဲနီးနေပြီနော်ရက်ပိုင်းမဲ့လို့တော့အဲ့ချိန်ညမှာဆာကြက်မယ်ဆိုဘယ်ရတော့မလဲစိုးရဲနော်သူ့ရဲ့အချိန်ကြီးကိုဇရားချပြီးတော့နော်တည်တည်ချာချာအဖိုးတန်တန်နော်သုံးနိုင်တဲ့နော်အဲလူငယ်ကအောင်မြင်ပါပဲနော်ကိုလုပ်တဲ့အလုပ်ကိုလည်းတည်ချာနော်စီကံတကြနဲ့စနစ်တကြနဲ့အကောင်းဆုံးလုပ်ဖို့နောက်ပြီးလို့ရှိရင်အဲဘာလုပ်ဖို့လိုသေးလဲဆိုရင်ဒီကလေးတွေလူငယ်တွေမှာဖြစ်တတ်တာပါဆိုအားနာတာနော်တငယ်ချင်းချင်းတွေ့ပြီးတော့ဟာဟာလှုပ်အောင်ဒီဟာလှုပ်အောင်ဆိုရင်နော်တငယ်ချင်းတွေတွေ့လို့ရှိရင်ဟုတ်တယ်မှာတေးရွာခေါ်လဲလိုက်မှာပဲလူငယ်လေးတွေကဟာနော်သွားတင်တာမသွားတင်တာလုံးဝမစင်းသားတော့ဘူးဘာကြောင့်လဲဆိုတော့အပေါင်းအသင်းကိုအရန်ခင်မင်းတဲ့အရွယ်ကိုစေကျော်တက်လေးတွေကနော်အပေါင်းအသင်းကတခုခုလှုပ်ကြတော့မယ်ဆိုရင်နော်ဒါတွေအကုန်လုံးလှုပ်မိတတ်တယ်လှုပ်မိအရန်လွယ်တယ်နော်အဲ့တော့အဲ့အချိန်မှာနော်တကယ်တန်မှုရှိတဲ့လူငယ်ကနိုးဆိုတာညင်းတက်ဖို့လိုတယ်နော်မလှုပ်တဲ့အဲ့လိုကိုသူကဒါမလှုပ်တဲ့ဥစ္စာသိရမယ်နောက်ပြီးတော့အားနာတယ်ပိုင်းမဟုတ်ဘဲနဲ့နော်မလှုပ်တဲ့အဲ့လိုကိုဘယ်တော့ချစ်တဲ့တငယ်ချင်းကခေါ်ခေါ်အာမလှုပ်ဘူးလို့ညင်းရဲဖို့ညင်းနေတဲ့တတ္တိရှိဖို့ဒါလည်းရည်ရည်ကြည့်တယ်နော်အဲ့တော့ stress တွေနော်ဖြည့်ဆည်းမှုတွေကိုရင်ဆိုင်ရခါမှာခုနလိုပေါ့အလုပ်ကြည့်ပဲလို့လုပ်လို့တော့မရဘူးเนาะလူတယောက်မှာဘာတွေပါလို့လဲဆိုစိတ်ပျော်ရွှင်မှုချမ်းမြေ့ဖို့เนาะအနားယူဖို့เนาะအဲနောက်ပြီးလို့ရှိရင်အဲကိုယ်ဝါသနာပါတဲ့အလုပ်ကလေးတွေเนาะနောက်ပြီးတော့စာဖတ်ဖို့အဲ့ဒါလည်းရှိသေးတယ်เนาะလူငယ်လေးတွေကအေးဟုတ်တယ်မလားเนาะအဲ့တော့ဒီเจ้าစာတခုလည်းမဟုတ်ပဲねเนาะကိုယ်ရဲ့ဘဝမှာเนาะလိုအပ်တဲ့အဲဥနာနှလုံးသားအဟာရလည်းရှိသေးတယ်နှလုံးသားအဟာရစိတ်အဟာရတွေအဖို့တန်တဲ့စာတွေလည်းဖတ်ဖို့လိုတယ်အဲ့ဒီအတွက်ကမိဘတွေကလည်းပံ့ပိုးပေးဖို့လိုတယ်နော်ကိုကလေးကိုဟုတ်တယ်မလားသူဘာစာတွေဖတ်နေလဲနော်သူဖတ်ဖို့နော်အဲတကယ်ကိုနော်ဟိုအကျိုးရှိတဲ့နော်ဖိုးတန်တဲ့စာလေးတွေဖတ်နိုင်အောင်စီစဉ်မေးရမယ်နော်အရေးကြီးတာမိဘတွေကလည်းစာဖတ်ရမယ်နော်မိဘတွေကစာတလုံးမှမဖတ်ဘူးလုံးချင်ရန်လျှောက်လို့ဒီကလေးကြတော့စာဖတ်ရမယ်သူပြောလို့ပဲရမယ်ဟုတ်တယ်မလားမိဘတွေကစာဖတ်တယ်မြင်ကလေးတွေကလည်းဟာသူတို့မိဘတွေအတိုင်းပဲလိုက်ပြီးလုပ်ကြမှာဒီကိစ္စကတော့เนาะမိဘတွေအနေနဲ့ကအကောင်းဆုံးကလေးကိုနာအကြံပေးမယ်ကူညီတယ်ဆိုတာရှေ့ရနေပြီးတော့เนาะရှေ့ဆောင်နွားလာเนาะဖြောင်းဖြောင်းသွားဖို့အရေးကြီးတယ်เนาะသူတို့ကမဟုတ်တဲ့နေရာသွားပြီးတော့ကလေးကြတော့အဲဒီလိုလုပ်ရမယ်ငါပြောသလိုလုပ်ငါလုပ်သလိုမလုပ်နဲ့ဆိုရင်တော့ကလေးကเนาะမရဘူး
นาะไอ้ด้วยกะมีบ่าเรียเลยเอ้ไอ้ลูกบ่มีมีตาตะมีเนาะเอ้ตั้วแม่เนาะปั้นได้เนาะลั่นจองตั้วบลูกุญีไปหามเลยสรอกเนาะตูเนี่ยตื่นต่อแหละเนาะใกล้หนีแหละเนาะเอ้ตะแกปั้นแหนอยากอ๋อบี้อ่ะนี้ไปแล้วเนาะเออปัญญาซาปะปาลีเนี่ยทิ้งจอมีแล้วกุญีทวาบ่รู้เลยไม่ยุ่มหมดหรอกเลยว่ะอ๋ออีบ่เปล่าเหมือนส่วนดิคลีเลียตู้เยบวบัจีตู้โกไรซ้วยอ่ะมาเนาะตะคราวเจ้ามีบ่าเนี่ยไม่อยากตู้โกไรไปไม่ซ้วยไปอ่ะนี่ตู้อ่ะอยู่อติวินซ้วยล่ะดิสังกัดแท้ฉาดาดูผิดตาอ๋อเนาะถ้าจังไม่รู้เนาะดิคลีเนี่ยเนาะบวบัจีตู้โกไรซ้วยหน่อยอ๋อดิคลีลีเดียวตู้ฉิดบ่ตู้มาๆๆยัดไหนเนี่ยดูจี้เดียวผิดล่ะอ๋อเนาะมีบ่าเนี่ยนี่ภิ่ดดิคลีลีดิเนาะกุญีไปบ่เนาะกุญีไปบ่ဆိုတာတော့သူလွတ်လပ်စွာအဲခုနလိုအဲစဉ်းစား껏လွတ်လပ်စွာရွေးချယ်껏ဟုတ်တယ်မလားမထိခိုက်ဘူးဆိုလို့ရှိရင်ရွေးချယ်ပြန်ပေးရမယ်ဟုတ်တယ်မလားကိုဖြစ်စီချင်တာကြီးပဲအတင်းကြီးတော့တွဲမဲ့စားခလေးကလည်းဖြစ်ချင်တယ်အဲ့ဒါလေးကလည်းနော်အာအရင်မထိခိုက်ပဲနဲ့ဖြစ်တဲ့နယ်လို့ယူဆလို့ရှိရင်နော်ဒါမျိုးလေးသူလွတ်လွတ်လပ်လပ်နဲ့နော်အဲသူ့လမ်းကိုသူကောင်းကောင်းရှောက်နေအောင်အကူညီပေးမယ်ဆိုလို့ရှိရင်နော်ခုနလိုဖိစီးမှုဆိုတဲ့ stress ဟာသူ့ရဲ့နော်အဲစိန်ခေါ်မှုน่ะโลเอ้เนาะบิ๊ดตู้เนี่ยโบว่ามาต้นอ้าฤทธิ์ဖြစ်เนี่ยဖြစ်ပြီးတော့เนาะโดมเนี่ยตะซี้โหลပဲเนาะအဲ့ဒီဟာကြောင့်မို့လို့ကိုအမြင့်ဆုံးကိုသူอ่ะရောက်သွားနိုင်ပါတယ်လို့ဟုတ်ကဲ့ပါဆရာဟိုဆင်ချော်သက်ရေမှာပေါ့เนาะညီမတို့ပတ်ဝန်းကျင်နေမှာလဲတွေ့နေရဆိုစိတ်ပီစီမှုအဓိကကဒီမိဘတွေနဲ့အနီးကမိဘအလောင်းရေးအောက်မှာရှိရတဲ့ကြောင့်မိဘကိုဖွင့်မပြောရတာတွေမိဘကိုကြောက်တာတွေကြောင့်ပို့ပြီးတော့ဖြစ်တာများမယ်ထင်တယ်ဆရာဥပမာနည်းပြောရမယ်ဆိုရင်တို့ဒီဆင်ချော်သက်ရေမှာစိတ်ကစားမှုများရဲ့ဆရာပြောလို့အပြောင်းလဲဒီခန္ဓာကိုယ်ရပြောင်းလဲမှုတွေရောဒီစိတ်ရပြောင်းလဲမှုတွေရောများတဲ့အခါကျတော့တို့တွေနဲ့ရည်စားထားခြင်းစိတ်အဲ့လိုမျိုးတွေဖြစ်လာရောအဲ့လိုဖြစ်လာတဲ့အခါမျိုးမှာသူ့အနေနဲ့စိတ်ကကစားတယ်ထားခြင်းတယ်ဒါပေမဲ့မိဘကိုမပြောရဲဘူးအဲ့မှာကျတော့ဒီသူထားခြင်းနဲ့ရည်စားပုံမှာဟိုပြောင်းလဲမှုတွေတည်ရမလားဒီအချိန်မှာဟိုဆရာကြီးပြောသလိုလွှဲမနိုင်တဲ့အယူအဆတွေပေါ့နော်အိမ်ညာမှာဖြစ်နိုင်တယ်လို့ထင်ပါတယ်ဆရာကြီးဘယ်လိုမျိုးလဲနားလည်ဖို့လိုတာပဲအဓိကတော့လေလူကြီးတယောက်ဟာသူလဲကလေးဘွားကနေပြီးတော့ကြီးပြင်းလာတာသူငယ်ငယ်တုန်းကရည်စားထားတာပဲဒါပေမဲ့ကလေးကျတော့မထားဘူးဆိုလောက်တာရှိတယ်ဒီရွယ်မင်းတို့ရွယ်ရည်စားမထားဘာသူငယ်ငယ်တုန်းကတော့ထားတယ်ဟုတ်တယ်မလားအဲ့တော့ဒီရွယ်မှာနော်အချစ်ဆိုတာအလိုလိုနင်းပေါ်ပေါက်လာတာအဲ့ဒီအချစ်ဆိုတာလေတကယ်တုံးတက်လို့ရှိရင်နော်တွန်းအားတစ်ခုပဲနော်ကိုချစ်တဲ့လူအတွက်ဆိုလို့ရှိရင်ဟုတ်တော့မြင့်မို့တောင်းတော့နော်ရအောင်တက်မှာတော်မလားဒူးဝန်ကျေတော့ဆွတ်မှာလေအဲ့တော့ဒီအချစ်ပေါ့နော်ခုနကလိုစိန်ခေါ်မှုတစ်ခုအဲ့လိုတွန်းအားအနေနဲ့ပြီးနေလို့ရှိရင်ဒီကလေးဟာနော်တရားကိုအသုံးချပြီးတော့ခုနမြင့်မို့တောင်းမောင်ရောက်သွားနေတာပေါ့ဟုတ်တယ်မလားရည်စားထားမှဟုတ်ပြီရည်စားမိထားခြင်းထားရမယ်နော်ဒါပေမဲ့အဲမင်းပညာရေးကိုဘယ်တော့ထိနော်တိုးတက်အောင်လုပ်ရမယ်အဲ့ဒီတိုးတက်တဲ့နေ့ကျရင်သူနဲ့ပေးစားမယ်သာသဖြင့်အဲ့လိုမျိုးပေါ့အေးအဲ့လိုမျိုးကြီးမိဘတွေကဒီပညာသားပါပါလေးနဲ့ဉာဏ်ပညာကိုသုံးပြီးတော့เนาะအသုံးချမယ်ဆိုဒီအချစ်ဆိုတာလေတကယ်လူငယ်လေးတယောက်အတွက်တွန်းအားပဲเนาะဟုတ်တယ်မလားလူငယ်လေးတယောက်ဟာအချစ်အတွက်ဘာမဆိုအသက်တောင်တည်ခံပြီးလှုပ်တာလीဟုတ်တယ်မလားအဲ့တော့မဟုတ်တာတွေမလှုပ်ပဲနဲ့ဟုတ်တာတွေလှုပ်နိုင်အောင်ပို့ပြီးတော့ဟုတ်တယ်မလားမြင့်မြင့်မားမားဘဝကိုရအောင်တော့ဒီအချစ်ကိုတွန်းအားအနေနဲ့ခုနလိုเนาะသုံးဖို့လိုပါတယ်ဟုတ်ကဲ့ပါဒီနေ့ပြောတဲ့စကားဝိုင်းလေးမှာဆိုရင်တော့ဒီဆေချော်သက်နဲ့စိတ်ဖီစီမှုအကြောင်းအရာလေးပြည့်စုံအောင်သိလိုက်ရပါတယ်ဆရာကြီးပြီးတော့စိတ်ဖီစီမှုရှော့အောင်လို့ခန္ဓာကိုယ်ကလည်းကျန်းမာရမယ်ပြီးတော့စိတ်ကလည်းအတူတူကောင်းကောင်းထားရမယ်ဆရာကြီးပို့ပြီးတော့သိသွားရပါတယ်အဲ့တမီးရဲ့မိကွန်းလေးတွေကိုပြည့်စုံအောင်ဖြေကြပေးဆရာကြီးကျေးဇူးများကြီးတင်ပါတယ်ရှင်ဆရာကြီးအတူကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီ process ကိုတနေ့တလုံးမှန်မှန်တက်သွားရင်အမျိုးသမီးတွေလက်ဆင့်ခံစားရတဲ့ဝေဒနာတွေကြောက်စရာမလိုတော့ဘဲအသားရည်ညွတ်ပြိုဆိုပြီးပန်းလေးတွေလိုနှမ်းစမ်းလှပနေမှာပါ